မင်္ဂလာပါရှင်ကျမတို့ channel ကနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့အရာတော်မြို့နယ်ငွေတွင်းရွာရှိစစ်တပ်စခန်းကို drone ဖြင့်ပုံကျဲတိုက်ခိုက်မှုစစ်တပ်ဘက်မှထိခိုက်ဒိဆုံးမှုများပြားဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်စခန်းတိုင်းအရာတော်မြို့နယ်ငွေတွင်းရွာရှိအကြမ်းမဲ့စစ်တပ်စခန်းကို drone ဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာစစ်သား30ခန့်ဒိဆုံးခဲ့ကြောင်းကြောက်စဲခရိုင်တရင်တင်ငကနီတရင်မှာဒုတက်ရင်မှုကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားသည်ယမန်နေ့ဩဂတ်လ26ရက်ည10နာရီခွဲခန့်ကမူယူသောစားကအိပ်ပျော်သွားသောငွေတွင်းကျေးရွာစခန်းကို drone နှစ်စီးဖြင့်၄ချိန်ပြန်တန်းကျဲချခဲ့ရာပြူစောထီးများအိပ်နေရာပင်မဆောင်ခေါင်းမူးပွင့်ထွက်သွားပြီးထပ်မံဘုံချမှုကြောင့်အိပ်ပျော်နေသောအကြမ်းဖက်စစ်သားပြူစောထီးများထိမှန်သေဆုံးကအဆောက်အုံအတွင်ပိုင်းပါပျက်စီးခဲ့ပြီး30ဦးခန့်သေဆုံးကအများပြတံရရရှိခဲ့ကြောင်းသိရသည်အင်းအား30လောက်သေးတယ်ဘာကြောင့်အဲ့လောက်သေးရလဲဆိုတော့မူယူတောက်စားပြီးတော့ပြူစခန်းရဲ့ပင်မဆောင်ထဲမှာအိတ်သွားတာကျွန်တော်တို့ကလည်းသူတို့အိတ်တဲ့အချိန်ကိုစောင့်နေရအဲ့ဒီပင်မဆောင်ကိုချလိုက်တယ်ပင်မဆောင်ထဲမှာဝရုံးသုံးကနေ20ကျော်လောက်သေးသွားတာတချို့တွေကဘန်ကာတွေနဲ့ပြေးဝင်တာအဲ့ဒီဘန်ကာတွေတွေကိုထတ်ချခဲ့တာဘန်ကာတွေထဲမှာလည်း၄ခေါင်ထပ်တည်တယ်အဲ့ဒါတွေကြောင့်စုစုပေါင်း30လောက်ဖြစ်သွားတာဒဏ်ရာရတာလည်းများတယ်ဒဏ်ရာရနေတဲ့သူတွေကိုတော့အရာတော်စေယုံမှာစေးကုနေတယ်လို့သတင်းရထားတယ်။ကြောက်ဆက်ခရင်တရင်တင်နဂရီတရင်မဒုထရင်မုကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားသည်။အဆိုပါတိုက်ခိုက်မှုကိုကြောက်ဆက်ခရင် drone တပ်ဖွဲ့မှဦးဆောင်၍ကြောက်ဆက်ခရင်တရင်တင်နဂရီတရင်ရွှေဘူခရင်တရင်15 Eagle Guerrilla Force ဘိုကောက်ရိုးအဖွဲ့စားတော်မိုးချိုး Local PDF Lighting Drone Force on the VLPDF MRTF Drone Force မိုးညိုLVDF တပ်ဖွဲ့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်ကျွန်တော်တို့ခြတာကတစ်ခါခြရင်နှလုံးကိုအပေါ်အောက်တစ်ပြိုင်တည်းခြတာပထမတစ်လုံးကခေါင်းမိုးကိုဖောက်ဝင်သွားတဲ့ဆိုရင်နောက်တစ်လုံးကအဲ့ဒီဖောက်ဝင်သွားတဲ့နေရာကနေအထဲကိုခြပြီးပေါက်ကွဲတာစကန်ကဘလောက်မှမချဘူးရှစ်ဆင့်နောက်ဆင့်ပုံစံမျိုးသွားတာကျွန်တော်တို့ဘုံဒီကတပိတ်သာကွဲလောက်ရှိရောတော်ယုံတန်ယုံလေလောက်နဲ့နေရာပြောင်းမသွားနိုင်ဘူးအဲဒါကြောင့်အထဲမှာအိပ်ပျော်နေတဲ့ကောင်တွေအားလုံးထေသွားတာဟုကြောက်ဆက်ခရင်တရင်တင်နဂနီတရင်မှဒုတက်ရင်မောကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားပါရယ်အပိနာစင်မှုအတွက်ကျေးဇူးတင်ပါရှင်